ကျွန်တော်တို့အညာသားတွေအပြင်မှာဘလောက်ပဲရုပ်ဆိုးနေရုပ်ချမ်းနေရှင်ဘတ်ချက်ကနှလုံးသားတော့ဖြူစင်ပါတယ်ဗျာအသားတွေဘလောက်ပဲမဲတယ်ပဲပြောကျွန်တော်တို့ရဲ့နှလုံးသားဖြူစင်ပါတယ်ရွာကူလာလေအညာကူလာလေခမလေးကလူလေကျုံနှလုံးသားလေးအဖြူတယ်လူမမဲခလေးတယောက်လူအချစ်ရဲ့အကြောင်းနဲ့ပါမနာမလဲဘုရားတကားနဲ့ပြူစားသွားတော့လူအကြီးမအသေးလေးကွယ်တယ်ဇုပ်ပုံချစ်မိသမျှတွေအော်လွတ်ရုံပြီးခဲ့သမျှတွေနှုံချတဲ့ရွာသားမှုပါယုံပါတဲ့ခမပြောတဲ့စကားတွေ